ဒီရပိုင်းမှာဆိုပြီးခဲ့တဲ့ရပိုင်းအထိပေါ့နော်ကျွန်တော်ဘာမှမကြားရဘူး
ဒါပေမဲ့အခုနေတန်ကြီးပြတ်သွားတဲ့အချိန်မှာချက်ချင်းဂျူလက်စ်ကိုနီဘက်ကိုပြန်ပြီး attention ပြန်လှည့်တယ်ပြန်ပြီးတော့ try မဲ့အနေအထားမျိုးမှာရှိတယ်ဒါပေမဲ့ဂျူလက်စ်ကိုနီဒီပေါင်68တန်းဆိုလို့ရှိရင်တော့တော်တော်လေးများပြားတဲ့အနေအထားမျိုးမှာရှိတယ်ပထမတော့ဒါဘာစီလိုနာတဲ့တင်းနဲ့ဖြစ်သွားပေမဲ့ဘာစီလိုနာဒီလက်ရှိရင်ဆိုင်နေရတဲ့ဗနိုင်းရေးဆိုင်ရာအခက်အခဲတွေအရာဂျူလက်စ်ကိုနီကိုသူတင်ကိုတင်ခေါ်ဖို့ဆိုတာခက်တယ်ဘာလို့သူရဖိညာကိုလည်းခေါ်ပြီးပြီလီဝန်ဒေါစကီကိုလည်းသူတို့ခေါ်ရအောင်မယ်လက်ရှိချိန်မှာခရစ်စတဆန်တို့တခြားကစားသမားတွေကိုလည်းသူတို့အနေနဲ့ခေါ်ယူထားတာတွေရှိတဲ့အချိန်မှာသူတို့ကတော့သူတိုင်ပတ်နေတာအခုဘာစီလိုနာကိုကြည့်မယ်ဆိုလို့ရှိရင်ဒီဖရန်ကီဒီယောင်ရဲ့စတူရေးရှင်းနဲ့တောင်မှတော်တော်လေးတိုင်ပတ်နေတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်ပြီးတော့ဘာစီကိုကစားသမားတွေနဲ့နောက်ပိုင်းဆိုစဉ်းစားတော့စဉ်းစားလိုက်နေတယ်အခုချိန်မှာဖရန်ကီဒီယောင်ကိုဘာစီလိုနာဆက်ဆံနေတဲ့ဆက်ဆံရေးကြီးကတော်တော်လေးကြားတာတိတ်ပြီးတော့ကျွန်တော်တို့အတွက်အဆင်မပြေဘူးဒါပေမဲ့ချက်စီးနဲ့အများကြီးတက်ဆိုင်နေတာမျိုးတော့မဟုတ်တဲ့အတွက်ကျွန်တော်အကျေတဝန်းတော့မပြောတော့ဘူးဗျဒီယောင်ကလောလောဆယ်မှာ United ကတော့ပို့ပြီးချက်စီးတဲ့နဲ့ခြေလမ်းတက်နေတယ်လို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းချက်စီးနဲ့အတန်ဒီပြန်ထွက်လာတယ်ဆိုတော့ကျွန်တော်တင်ဆက်ပေးပါမယ်ဆိုတော့ထားပါဒါဘာစီလိုနာရဲ့တကန်သားဖြစ်တယ်ဆိုတဲ့အနေအထားမှာဂျူလက်စ်ကိုနီကိုချက်စီးတဲ့အနေနဲ့ပြန်ပြီးတော့ချိန်ရွယ်တော့မယ်ပြန်ပြီးတော့လိုက်တော့မယ်လို့သိရတယ်လို့နောက်ထပ်တစ်ယောက်ကတော့ဒါခံပါပေးကိုတော့အာတော်မတူခင်အနေနဲ့ဆက်လက်ပြီးတော့ attention ရှိနေစေဖြစ်ပြီးတော့ဒီဟာဒီမှာအာခံပါပေးကိုခေါ်ယူဖို့အတွက်အမှန်တကယ်ဂျိုးပန်းခြင်းနေသေးတယ်ဂျိုးပန်းအောင်မှဖြစ်တယ်ပေါ့နော်ဂျိုးပန်းလိမ့်မယ်လောလောဆယ်အချိန်ကျတော့ person ကြောင့်မိထန်ချက်စီးတဲ့ဟာတရားဝင် court တည်းမလုပ်သေးဘူး personal ခံပါပေးနဲ့ပဲအရင်ဦးဆုံးသူဟာသဘောတူညီမှုရယူထားခြင်းနဲ့အနေအထားမျိုးပေါ့နော်အဲ့ဒါပြီးမှပဲ person ကြောင့်မိထန်ကျွန်တော်တို့ဒါရိုက်ဆက်သွယ်ပြီးတော့အဲ့လိုမျိုးကမ်းလှမ်းခြင်းနဲ့အနေအထားမျိုးမှာရှိတယ်ဒီလိုပဲတစ်ဆက်ထဲမှာဖော်ပြခဲ့တာကတော့မတူခင်ဟာအာဒီခံပါပေးအပြင်ဂျူလက်စ်ကွန်ဒီတို့အပြင်နောက်ထပ်ပလန်တစ်ခုအနေနဲ့လက်ရှိအာဘီလိုက်ဇက်ရဲ့နောက်ခံစားသမားဖြစ်သူပေါ့နော်ဒါပထမမန်ချက်စတာစီးတီးခေါ်တော့မယ်ပေါ့နော်အာနာသန်အကီရဲ့နေရာမှာပြန်ပြီးအစားထိုးမယ်ဘာညာဆိုပြီးတရင်တွေထွက်နေတဲ့ဂျက်စကော့ကဘာရီယိုကိုအာစိတ်ဝင်စားသူတို့ဒီကစားသမားရဲ့ဆီချူရေးရှင်းအနေနဲ့ပတ်သက်ပြီးတော့လာမယ့်ရက်တွေမှာချက်စီးတဲ့အနေနဲ့စောင့်ကြည့်ပြီးတော့လှုပ်ဆောင်သွားမယ့်အပိုင်းလေးတွေရှိတယ်လို့သိရတယ်။ကစားသမားကတော့လောလောဆယ်မှာအသင်းမှာပဲဆက်ရှိခြင်းနဲ့အဘီလိုက်ဆက်ကလည်းကစားသမားကိုရောင်းချဖို့အလောက်ထိတော့စိတ်အားထက်သန်တာမျိုးပေါ့။ဒါပေမဲ့ကျောတော့ဂျက်ကောကဘာဒီယိုမရလေအရင်တော့စိုးရိမ်စရာတော့မလိုဘူးဗျ။အကယ်၍တူခဲတာအမှန်တကယ်ပဲကွန်ဒီယိုခံပါပေးရောကဘာဒီယိုရခြင်းနဲ့ဆိုလို့ရှိရင်ကဘာဒီယိုမခေါ်တော့ဘဲနဲ့လဗီကိုဝဲလေးကိုနေရာပေးမယ်ဆိုရင်တော့မှဒါဟာထိုက်တဲ့နဲ့အနေထားမျိုးဆုံးဖြတ်ချက်မျိုးဖြစ်လိမ့်မယ်လို့ကျွန်တော်နေတယ်လို့ယုံကြည်ထားတယ်။ဘာလို့ဆိုတော့လော်ဗီကိုဝဲကလက်ရှိချိန်မှာအသင်းကနေပြောင်းရွှေ့မယ်ဆိုတဲ့အတန်ကြီးချင်းချင်းလောင်လောင်ထွက်ပေါ်နေအောင်ကျွန်တော်နေနဲ့မြင်တွေ့ရတာကြောင့်ဖြစ်တယ်ပေါ့နော်။ဒါပေမဲ့ဘာပြောပြောပါလက်ရှိဒါကွန်တီကိုပြန်ပြီးတော့ချက်စီးတင်စိတ်ဝင်စားလာတဲ့အတွက်ကျွန်တော်လည်းအတိုင်းအတာတစ်ခုပြီးတော့ဝမ်းသာမိပါတယ်။ဆိုတော့ဒါကကျွန်တော်ဒီသတင်းတစ်ပုဒ်ပေါ့နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒါဘိုင်မြူနစ်အသင်းရဲ့တောင်ပန်စားမဖြစ်သူ Serge Gnabry ရဲ့ situation မှာချက်စီးတင်နေတဲ့ Gnabry ကိုစိတ်ဝင်စားခဲ့တယ်။အမှန်တကယ်လည်းသတင်းတွေကြီးတယ်ပေါ့နော်။နာမည်ကျော် reporter တွေကိုယ်တိုင်ဖော်ပြခဲ့ပြီးမဲ့လက်ရှိ Fabrizio Romano ရဲ့ update news လေးမှာတော့ Gnabry ဟာလက်ရှိချိန်မှာဒီဘိုင်မြူနစ်အသင်းနဲ့သဘောတူညီမှုရရှိခဲ့ပြီလို့ဆိုတာပဲဖြစ်ပါတယ်။ဟိုတက်တန်းတိုးစာချုပ်ချုပ်ဆိုဖို့တော့ပေါ့နော်။သူက2023ခုနှစ်မှာဘိုင်မြူနစ်အသင်းနဲ့စာချုပ်တက်တန်းကုန်ဆုံးမှုရှိနေတဲ့အချိန်ဒါချက်စီးတဲ့တိုးလို့ဆိုလို့ဆိုပြီးအတန်ကြီးထွက်ခဲ့တယ်။ဇာမကတော့ချက်စီးတဲ့ပုံပါလေအများကြီးတော့ attention ရှိခဲ့တဲ့အနေအထားမျိုးတော့မဟုတ်ဘူးဗျ။ဆိုတော့သူကိုယ်တိုင်ကလည်းဘိုင်မြူနစ်အသင်းနဲ့ပဲတက်တန်းတိုးဖို့အတွက်ကိုအာရုံစိုက်ခဲ့တယ်လို့အခုတော့ agree ဖြစ်သွားပြီလို့တော့ဆိုထားပါတယ်။ဒီအတွက်ကြောင့်မလို့ချက်စီးတဲ့နေနဲ့Serge Gnabry ကိုခေါ်ယူမဲ့ option ကတော့ပြန်ပြီးတော့နောက်ဆုတ်ရမယ့်အနေအထားမျိုးမှာပြန်ရောက်နေရပေါ့နော်ဆိုတော့ Chelsea အနေနဲ့ဘလို့တိုက်စစ်ကစားသမားမျိုးကိုခေါ်သွားမလဲဆိုတော့လောလောလတ်လတ်ပဲ Cristiano Ronaldo ကိုမခေါ်တော့ဘူးဆိုပြီးတော့ Thomas Tuchel အနေနဲ့ဆုံးဖြတ်ခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါ Fabrizio Romano report တက်ပါတယ်Chelsea ရဲ့နေပြ Thomas Tuchel ဟာတခြားသော player တခြားသော project တစ်ခုကိုပဲပို့ပြီးတော့စိတ်အားထက်သန်နေတာဖြစ်တယ်ပေါ့နော်ဒါကြောင့် Ronaldo ကိုညှင်းဆန်လိုက်တာဖြစ်တယ် Ronaldo အနေနဲ့လည်း sorry media club တွေဘက်ကကမ်းလှမ်းနေဟိုတော်တော်လေးလောကလာစာမြင်မာတဲ့ကမ်းလှမ်းချက်တွေကိုလည်းသူပယ်ချတာသူတပြက် Ronaldo ကဥရောပအစဉ်မြင်မာတကယ် higher level မှာဆက်ပြီးတော့သူကစားခြင်းတဲ့အနေအထားမျိုးရှိရပြန်နော်ဆိုတော့ Chelsea ကတော့သူ့မခေါ်ဘူးလို့ဆုံးဖြတ်ခဲ့တယ်လို့ဒါ Serge Gnabry ကလည်းသူရဲ့မိခင်ကလတဲ့နဲ့တက်တန်းတိုးတော့မှဖြစ်တယ်ဆိုတော့ Chelsea တဲ့နေနဲ့ဘယ်တောင်းမှန်ကစားသမားတို့ကိုထပ်ပြီးချိန်ရွယ်မလဲဗျအဲ့ဒီတစ်ခုကတော့ကျွန်တော်နေနဲ့လာမယ့်ရက်ဒီမှာဘလို့လှုပ်ရှားသွားမလဲကြည့်ရမယ်အခုလှုပ်ရှားမှုတွေကိုကြည့်လိုက်ရင် Minor တို့ Peter Chet တို့ရှိခဲ့တုန်းကနေတော့တော်တော်လေးကွဲပြားနေတဲ့အလှပြောင်းလေးတွေကိုတော့ကျွန်တော်နေနဲ့မြင်တွေ့နေရတယ်ဗျာနော်မတူညီတဲ့အသွင်တက်တန်းလေးတစ်ခုကိုတော့ကျွန်တော်နေနဲ့တိတိတသာကြီးခံစားလိုက်ရတာကိုတော့ကျွန်တော်တွေတွေ့ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့တစ်ခုခံမှတ်မိတာက Chelsea ဒီ Ryan Sterling ကိုလုံးဝကျိန်းနေတဲ့အချိန်မှာတော့ Rafinha ကိုဂျိုးပန်းခဲ့တယ် Rafinha ဘာစလုံးကိုရောက်ကိုကျိန်းနေသွားတဲ့အချိန်မှာတော့ Serge Gnabry ကိုထပ်ပြီးဂျိုးပန်းဖို့လုပ်ခဲ့တယ်ဆိုတော့ Serge Gnabry မကျိန်းသေးတဲ့ခါမှလည်းနောက်ထပ်တော်မန်တိုက်စစ်ကစားသမားတူဦးကို Chelsea အနေနဲ့
ချင်းရွယ်နိုင်သေးတယ်လို့ကျွန်တော်ထင်တယ်။ပြီးတော့သတင်းတောက်ကသောမတ်တူခေကိုဒါချက်စီးတဲ့နံပါတ်9 row position နဲ့ပတ်သက်ပြီးတော့ကစားသမားတွေခေါ်ယူမလားဆိုတဲ့မေးခွန်းအပေါ်မှာလည်းလက်ရှိမှာသူမှ Timo Werner ရှိတယ်။ Kai Havertz လည်းနံပါတ်9ကစားနိုင်တယ်။ Ryan Sterling နံပါတ်9ကစားနိုင်တယ်။ Armando Broja နံပါတ်9ကစားနိုင်တယ်။ဆိုတော့နံပါတ်9ကစားနိုင်တဲ့ player တွေသူတို့အသင်းမှာရှိနေတယ်ပေါ့နော်။အဲ့ဒီတော့ဟာဘာဖြစ်သွားမလဲဆိုတော့သူအနေနဲ့တအားမပြောနိုင်ဘူးလို့ပြောထားတယ်ဆိုတော့ Chelsea ဒီ number 9 position ကတော့ဟုတ်တယ်။ Armando Broja ကိုစက်ခိထားပြီးတော့ကျွန်တော်တို့ Timo Werner တစ်ဖက်ကဒီ Kai Havertz ကိုသုံးမယ်ဆိုရင်လည်းအဆင်ပြေသေးတယ်ပေါ့နော်။တောင်းပန်ကစားသမားတဦးသာရမယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုးအနေအထားမျိုးရှိတယ်။ပြီးတော့ Zero ကထွက်ခွာနိုင်ချေရှိနေတယ်ပေါ့နော်။ဆိုတော့ number 9 position ကတော့လောဆယ်မှာ Chelsea နဲ့လည်းအတန်အယံကြေကြေလောင်လောင်ထွက်ပေါ်နေတဲ့ကစားသမားမျိုးကကျွန်တော်တို့သိပ်ပြီးတော့ဟိုကြေကြေလောင်လောင်ကြားရတာမျိုးတော့လည်းမရှိသေးတာကလည်းတပိုင်းပေါ့နော်ဒါပေမဲ့တေချာတော့ကတော့ချက်စီးတဲ့နေနဲ့နောက်ထပ်တိုက်စစ်ကစားသမားတွေကိုထပ်မှန်ပြီးတော့ဒါဖြည့်သွင်းသွားပုံမဲ့အနေအထားမျိုးမှာရှိသလိုခံစစ်ကိုလည်းခုနကပြောတဲ့ good deal လို့ဘာလို့ပြန်လာဖို့ရှိနေပါတယ်ဆိုတော့ဒါကျွန်တော်တစ်ချက်စောင့်ကြည့်ရမှာကွင်းလယ် situation ပဲကွင်းလယ်ကိုတူခဲနေနဲ့ဘလို့ကစားသွားမလဲပေါ့နော်ဒါပေမဲ့လက်ရှိအချိန်ထိဒါတဖြည်းဖြည်း step by step လှမ်းလာတဲ့အချိန်မှာတော့တော်တော်လေးကျွန်တော်တို့ဒါအသွင်းအသစ်တစ်ခုကိုမြင်တွေ့ရလားသူတို့ကျွန်တော်တို့ပရိသတ်တွေအနေနဲ့အတိုင်းအတာထူးပြီးချိန်နှက်စရာဖြစ်တဲ့ခိုလီပါလီစတားလင်းတို့ဖြစ်တင်လိုက်တာဟာတော်တော်လေးကိုမှဒါမှန်ကန်တဲ့ဖြစ်တင်မှုတွေဖြစ်နိုင်တယ်လို့ပြောရမှာဖြစ်တယ်။နောက်ကျွန်တော်တို့ရဲ့နီးပြချီဖြစ်တဲ့သောမတ်ဒူခေကလက်ရှိအသင်းကိုရောက်ရှိလာတဲ့ Ryan Sterling နဲ့ပတ်သက်ပြီးတော့လည်းမှတ်ချက်တွေပေးသွားတယ်ပေါ့နော်။ Shot to the point ပြောရမယ်ဆိုလို့ရှိရင် Ryan Sterling ကိုသူတို့ခေါ်ယူခဲ့တာကမနစ်ကသူသွင်းယူခဲ့တဲ့ goal score record တွေကြောင့်မဟုတ်ဘူး။သူနဲ့ရှင်နိုင်ခဲ့တော့ပြတ်သားခဲ့တဲ့ချင်းစွမ်းတွေကြောင့်မဟုတ်ဘဲနဲ့သူ့ရဲ့ဟိုးကလေးကဒါရှိလာတဲ့ပါရမီသူနဲ့ဒါကျွန်တော်တို့ရှင်ပြိုင်တဲ့အသင်းတိုင်းကိုသူ့ရဲ့ဒုက္ခပေးပုံတွေပေါ့ဗျာစသဖြင့်သူ့ရဲ့အရေးချင်းတွေအားလုံးကိုခြုံငုံပြီးတော့တကယ်နှစ်သက်တဲ့အတွက်သူတို့ဟာဒါသူ့ရဲ့ project မှာ Ryan Sterling ကိုပေါင်းထည့်ခဲ့တာဖြစ်တယ်ဆိုပြီးတော့လည်းဒါ Thomas Tuchel ကတော့ပြောကြားခဲ့တာတွေကိုကျွန်တော်တို့ဒီနေ့တွေ့ရတာပဲဖြစ်တယ်ပေါ့နော်ဆိုတော့ Sterling ရောက်လာတာဟာတော်လေးအဆင်ပြေနိုင်တယ်ကျွန်တော်တို့ဒီနေ့က report တွေပြောသလိုပဲRichain တို့ Mr. Mount တို့ကလည်း Starling ပေါ်မှာ senior တယောက်အနေနဲ့အကျွန်တော်လေးစားသမှုရှိတဲ့အချိန်မှာ Chelsea တင်းရဲ့တိုက်စစ်ကိုဘလို့အခန်းကဏ္ဍကနေပြီးတော့ဒါပံ့ပိုးသွားမလဲဆိုတာကိုကျွန်တော်အနေနဲ့လာမယ့်ရက်ဒီမှာစောင့်ကြည့်ရမယ်ပေါ့နော်လာမယ့်ရက်ဒီမှာပြောင်းတွေ့ပိတ်ပြီးတော့ပြန်စားဖို့လည်းနည်းနည်းလေးတော့လိုနေသေးတာပေါ့လေဆိုတော့ဘာပြောပြောအားရစရာကောင်းပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ Chelsea တင်းဟာဆိုလို့ရှိရင်လက်ရှိဒါ Arsenal အသင်းရဲ့လူငယ်ကိုယ်နဲ့တိုက်စစ်ကစားသမားလေးဖြစ်တဲ့ဒါ Omari Hutchinson ကိုကျွန်တော်တို့ဒါခေါ်ယူနိုင်ခဲ့ပြီးလို့ Fabrizio Romano ကဖော်ပြလာခဲ့ပါတယ် Chelsea အနေနဲ့အနာဂတ်ပလန်အတွက်ဖြစ်တင်းမှုတစ်ခုဖြစ်ဆိုပါအသက်ကျွန်တော်တို့16နှစ်အရွယ်လူငယ်တိုက်စစ်ကစားသမားလေးကိုယ်နဲ့တိုက်စစ်ပေါ့နော်ကစားသမားလေး Omari ကိုဒါအစင်းနဲ့အသင်းကနေခေါ်ယူခဲ့တယ်လို့သိရတာပဲဖြစ်ပါတယ်ဆိုတော့ဘာပဲပြောပြောလူငယ်ခန့်ကန်တော့မှလည်း Chelsea တင်းဟာဒါအရှိန်အဟုန်မြင့်မယ်ပေါ့နော်ဆက်လက်ပြီးတော့ဒါလူတွေပါတွေခေါ်ပြီးတော့ကိုဆက်လက်ပြီးတော့လူငယ် potential နာဂတ်ရှိတဲ့ကစားသမားတွေကိုလည်းဆက်လက်ပြီးတော့အသင်းကိုဖြစ်တင်းနေရတာကိုတွေ့ရတယ်ပေါ့နော်အဲဒီနောက်မှာတော့ကျွန်တော်တို့ရဲ့ကစားသမားပေါ့နော်သူတို့ပြတော့ကိုသမားဖြစ်တဲ့ Caparisa Balagai situation တွေကလည်းလက်ရှိအချိန်မှာဒါအီတလီကလာတဲ့အောက်လက်တွေရဲ့ဖော်ပြချက်အရဟာကျွန်တော်တို့ပထမနာပူလီအသင်းကစိတ်ဝင်စားတယ်လုံဒီနဲ့ရောပါမီနဲ့ဒီနဲ့ရောနှစ်မျိုးလုံးကိုသူတို့အနေနဲ့စဉ်းစားနေလို့တစ်ဖက်မှာလည်း Juventus အသင်းကလည်းစိတ်ဝင်စားနေလို့သိရတာပဲဖြစ်လို့ဒါ Mauricio Sarri ရဲ့ Lazio အသင်းကလည်းကစားသမားပေါ်မှာစိတ်ဝင်စားနေတာကြောင့်အပြိုင်လာမဲ့ရက်တွေမှာ Chelsea တင်းနဲ့ contact လုပ်နိုင်တယ်လို့သိရတယ်ဒါပေမဲ့လက်ရှိအချိန်ကြီးတော့ Chelsea တင်းမက Caparisa Balaga နဲ့ပတ်သက်ပြီးတော့အဲ့ဒီအသင်းတွေထံဘလိုမျိုးသောအရေးအယောင်များပေါ့နော်ရောင်းချမဲ့အရေးအယောင်မျိုးတွေကိုပြသထားတာမျိုးတော့လက်ရှိအချိန်ထိတွေ့မြင်ခြင်းမရှိဘူးလို့လည်းကျွန်တော်အဆိုပါ report တွေကဖော်ပြခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒါဒီသတင်းဒီအကြောင်းအရာလေးတွေကကျွန်တော်အနေနဲ့ဒီလိုမျိုး disturb ခြင်းနဲ့ news လေးတွေနဲ့ကျွန်တော်ရဲ့ opinion လေးတွေပဲဖြစ်ပါတယ်ဆိုတော့အားလုံးပဲဂျင်နာအားရကြားလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့ကျွန်တော်ရဲ့ Chelsea chip breakdown ညီကိုတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ CBD view channel မှာ Chelsea သတင်းတွေ Chelsea ကြောင်းတွေကိုတည်တံ့ပုံမှန် disturb ပေးနေလို့ channel လေးကို like and subscribe page ကို like and follow လေးတွေပြုလုပ်ထားကြလို့တောင်းဆိုချင်ပါတယ်အားလုံးကိုနောက်ထပ် Chelsea သတင်းတွေ Chelsea ကြောင်းတွေပြန်တွေ့ချင်ပါတယ်ခင်ဗျာ see you next video bye